အဲ့လိုအဖြစ်ထွက်လာမှာဖြစ်ပါတယ် square root of 2ကိုကျွန်တော်တို့ရိုက်လိုက်လို့ရှင်ဒီ gain ကအဆုံးလည်းမရှိဘူးကျွန်တော်ပြန်လည်းမထပ်ဘူးတဒမအဆုံးလည်းမရှိဘူးပြန်လည်းမထပ်ဘူးပေါ့နော်ဒီဟာမျိုးကို irrational gain လို့ကျွန်တော်တို့သတ်မှတ်တာဖြစ်ပါတယ် 1.41423 ဆက်တိုက်သွားမှာပေါ့နော်ဟုတ်ကဲ့ပါအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဒီခုဗီဒီယိုမှာတော့ square root ကိုဘယ်လိုရှားလဲဆိုတာကိုပြောပြပြမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော် square နဲ့ square root ကိုရှင်းပြပေးပါမယ် square ဆိုတာကကျွန်တော်နံပါတ်တစ်ခုကို2နဲ့2ညီတဲ့နံပါတ်တစ်ခုနဲ့မျှောက်လိုက်လို့ရှင်ရတဲ့နံပါတ်တစ်ခုကဒါ2ရဲ့ square လို့ပြောပါတယ် square root ဆိုတာသူ့ရဲ့ဆန့်ကျင်ဘက်ပေါ့နော်2ရဲ့ဆန့်ကျင်ဘက်ဆိုတော့အဲဒီဘက်က gain နေကိုနှစ်ထပ်ရစေတဲ့ကောင်ဘယ်သူလဲလို့ပြောတာပေါ့နော်2ဒါဆိုရင် 1 ကို square root တင်လိုက်လို့ရှင်ကျွန်တော်တို့က1ကိုနှစ်ထပ်တင်လို့ရှင်1ရတယ်ဆိုတော့2ကိုပြောင်းပြန်ဆိုတော့2က1ပဲပြန်ရတာပေါ့နော်ဒါတော့တိတ်မထူးစမ်း square root of 4ဆိုရင်4ကို square root ထဲမှာရှိလို့ရှင် तू ကဘာနှစ်ခါမြောက်ချင်းလဲလို့ပြောရတဲ့အတူတူပဲပေါ့နော်နှစ်နှစ်ခါမြောက်ချင်းအဲ့လိုပဲကျွန်တော်တို့9နှစ်ခါမြောက်ချင်း16ဆိုရင်4နှစ်ခါမြောက်ချင်းဆိုပြီးတော့ square root ဆိုတာကသူ့ရဲ့အဂိမ်းဘာတူမြောက်ထားတဲ့ဟာကိုဆိုတော့ကျွန်တော်တို့ပြောတာပေါ့နော်ဒါတချို့ဂိမ်းတွေကတော့ကျွန်တော်တို့ပြတ်တယ်ပေါ့နော်ဒီဘက်က1 4 9 16 25ဆိုတဲ့ဂိမ်းတွေကကျွန်တော်တို့ရင်းနှီးပြီးသားနံပါတ်တွေဖြစ်တယ်ဒါဆိုရင်ဒီလိုဂိမ်းတွေကတော့ကျွန်တော်တို့1 2 30ကတော့ရှားလွယ်မယ်ပေါ့နော်အဲ့ဒါမျိုးဆိုတော့ကျွန်တော်တို့ကတချို့တော့ဂိမ်းတွေဖြစ်တဲ့နည်းနည်းရှားခက်တဲ့ဟာတွေဆိုဘယ်လိုရှားမလဲဆိုတာကိုကျွန်တော်အခုပြပြပေးမယ်16ရဲ့နှစ်ထပ်က256ပေါ့နော်အဲ့ဒါဆိုပြောင်းရင်ဘယ်လိုပြန်ရှာမလဲပေါ့နော်ကယ်ကူလေတာမတုံးမနဲ့ဒီပထမဆုံးကျွန်တော်လောက်ရမှာက256ဆိုတဲ့ဂိမ်းမှာ256ဆိုရဲဂိမ်းမှာသူမှာကျွန်တော်တဒမဂိမ်းနဲ့ပြောမယ်ဆိုရင်တဒမတွေနဲ့ပြောမယ်ဆိုအနောက်မှာ3ညတွေစက်တိုက်ရှိတယ်ပေါ့နော်3ညတွေစက်တိုက်ရှိတယ်ဂိမ်းတွေရဲ့တဘောတဘာဝါအရှိမှလည်း3ညတွေစက်တိုက်ရှိအနောက်မှာလည်း3ညတွေစက်တိုက်ရှိတယ်ဒါကိုထည့်မရေးထားတာပဲရှိတယ်ပေါ့နော်အဲ့ဒါမျိုးဆိုတော့ကဲဆိုကြပါစို့ဒီရှိမှလည်း3ညတွေဒါရှိတယ်ပေါ့နော်ရှိနေဖြုတ်ထားတာပဲရှိကဲအဲ့ဒါဆိုတော့ကျွန်တော်ဂိမ်းတွေကိုနှလုံးသွင်းတွဲပေးရမယ်ပေါ့နော်။ဘယ်ကနေစပြီးတော့လဲဆိုတော့ဒီရဲ့တဒမကနေစပြီးတော့မှနှလုံးသွင်းတွဲပေးရမယ်။ကဲအဲ့ဒါဆိုတွဲကြည့်ကြည့်အောင်50 5ရဲ့6ရဲ့တွဲလိုက်တယ်။အဲ3ညရဲ့2ရဲ့တွဲ။ဒါမှဆိုရင်3ညရဲ့2ရဲ့ဆိုတော့ဒီဘက်က3ညတွေကတော့ကျွန်တော်ထည့်ပြီးတော့မစင်းစားတော့ဘူး။အဲ့ဒါဆိုတော့ဒီကောင်တလုံးနဲ့ဖြစ်နေတဲ့တဘောရှိမှာပေါ့နော်။တလုံးနဲ့ပဲဖြစ်နေတာ။တတယောက်တည်းထိကျန်နေတဲ့ဘောပေါ့နော်။ကဲထားပါ။ကျွန်တော်နောက်က3ညတွေတတက်ရှိမယ်။ဒီမှာလည်း3ညတွေအများကြီးတတက်ရှိမယ်။နှလုံးတွဲကျွန်တော်အယောင်မနဲ့မတုံတော့ကောင်မနဲ့ပဲတုံထားလိုက်တော့မယ်။တို့စတိုက်ရှိမှာပေါ့နော်ကဲဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်ဒီကောင်ရှာမယ်ဆိုရင်ပထမဆုံးလောက်ရမှာနှလုံးသရိုတွဲပြီးလို့ရှိရင်သူစားတဲ့ထဲထည့်မယ်ပေါ့နော်နှလုံးသူရဲ့နေရညာစချကဲပထမဆုံးကျွန်တော်တို့ဝင်ရမယ့်ဟာကဒီနစ်ကိုကြည့်ရမယ်ပေါ့နော်နစ်ကိုကြည့်ရမယ်ကျွန်တော်ဝင်ရမယ့်နေရာကဒီမှာဝင်ရမယ်ဒီမှာဝင်ရမယ်ပေါ့နော်နှစ်အတွက်ကိုကျွန်တော်တို့စားလို့ပြတ်တဲ့နှစ်ထပ်ဂိမ်းစဉ်းစားရမယ်အဲ့ဒါမှဆိုရင်တက်တလီရှိမယ်နှစ်နှစ်လီရှိမယ်နှစ်3လီရှိမယ်ဝင်ရတဲ့ဂိမ်းအတူတူပဲဝင်ရမယ်တဘောရှိတာပေါ့နော်ဟောကျွန်တော်တို့ဒီမှာကြီးကြီးလိုက်လို့ရှင်အဲတက်ထပ်က1ရတယ်နှစ်နှစ်ထပ်က4ဆိုတော့နှစ်ထပ်ကြီးသွားပြီဆိုတော့တက်တက်ပဲကျွန်တော်တို့ဝင်လို့ရရမယ်ဆိုတဲ့တဘောပေါ့နော်ဒါဆိုကျွန်တော်တို့ဒီနေရာမှာတက်ပဲဝင်ရရမယ်တက်တလီတက်ဆိုပါလားနှုတ်လိုက်ပါပေါ့နော်နောက်လိုက်လို့ရှိရင်ကျွန်တော်တို့တက်ပဲရမယ်အဲဒီမှာအတွဲလိုက်ချပေးရတယ်ပေါ့နော်ချလို့ရှိရင်ကျွန်တော်56ကိုအတွဲလိုက်ကျွန်တော်အောက်ကိုချပေးရတယ်အဲဒီတော့မှဒီမှာအရေးကြီးဆုံးအဆင့်ကဒီမှာပေါ့နော်ဘာလို့ရမလဲဆိုတော့ကျွန်တော်ဒီဒုတိယအဆင့်စားတဲ့အခါမှာဒီရဲ့တန်ဖိုးကိုဘာလို့ရလဲဆိုတော့နှစ်ဆတင်ပေးရတယ်ပေါ့နော်နှစ်ဆတင်ပေးရတယ်အဲဒီတော့မှကျွန်တော်တို့တန်ဖိုးဘာဖြစ်သွားပြီလဲဆိုတော့နှစ်တလီနှစ်ဖြစ်သွားမယ်အဲဒီမှာလည်းပဲဒုတိယတစ်ခေါက်ကကျွန်တော်ဝင်ရမယ့်တန်ဖိုးကဒီနေရာမှာဝင်ရတဲ့တန်ဖိုးနဲ့ဒီနေရာမှာဝင်ရတဲ့တန်ဖိုးကအတူတူပဲဖြစ်မယ်ပေါ့နော်ဟုတ်ပြီကျွန်တော်အဲ့မှာစဉ်းစားတဲ့အခါမှာပထမဆုံးနှစ်21ကိုတလီဝင်လို့ရတယ်22ကိုနှစ်လီဝင်လို့ရတယ်23ကို3လီဝင်လို့ရတယ်24 4လီဝင်လို့ရတယ်25 5လီဝင်လို့ရတယ်26 6လီပေါ့နော်ကဲဟုတ်ပြီကျွန်တော်ဒီမှာကြည့်လိုက်တဲ့အခါမှာအဲဒီမှာ23ကို3လီဝင်လို့ရှင်39ရမယ်ပေါ့နော်4ကို4လီဝင် 96 okay 5လီဝင် 105 ကျွန်တော် 6 လီတည်စဉ်းစားတဲ့အခါမှာ 156 ဆိုတော့ကျွန်တော်လိုချင်တဲ့ gain နဲ့ quantity ဖြစ်နေတာမျိုးပေါ့နော် quantity ဖြစ်နေရင် okay ဒီမှာကျွန်တော် 6 ဝင်လို့ရတယ်ညမှာ 6 ဝင်လိုက်လို့ရှင်ဒီမှာ 6 ဝင်ရမယ်ပေါ့နော်အဲဆိုတော့ကျွန်တော်ရတဲ့နံပါတ်က156ရတယ်နှုတ်လိုက်လို့ရှင်ကျွန်တော်က0ပဲရတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဒီနောက်က0ကိုထပ်ပြီးတော့ချပြီးတော့မှရှာနေစရာမလိုတော့ဘူးပေါ့နော်ဒါဆိုအဖြေက16လို့ပြောတာဖြစ်ပါတယ်ဒါ16နှစ်ခါမြောက်လို့ရှင်256ရတာပေါ့နော်တနည်းအားဖြင့်ပြောလို့ရှင်256ရဲ့ square root ဆိုရင်ကျွန်တော်တို့16ဒီလိုရမှာ
Okay, ကျွန်တော်တို့ဒါဆိုရင်မပြတ်တဲ့နံပါတ်တွေပေါ့နော်ဆိုကြပါစို့2လိုမျိုးနံပါတ်တွေ square root of 2ဆိုရင်ဒါမပြတ်တဲ့နံပါတ်ပေါ့နော်ဒီမှာအဲတဒမအဆုံးမရှိသွားနေတဲ့နံပါတ်မျိုးပေါ့နော်အဲအဲ့မျိုးနံပါတ်ဆိုရင်ကျွန်တော်တို့ကအဲတဒမ3လုံးရှာခြင်းနဲ့ပေါ့နော်ကဲဘယ်လိုရှာမလဲအဲ့ဒါဆိုရင်ပထမဆုံးလောက်အောင်မှာကျွန်တော်တို့ကိန်းစုံတွေလုပ်ဖို့ပေါ့နော်ကိန်းစုံတွေလုပ်ဖို့ဆိုရင်နှစ်နောက်မှာတဒမ3ညတွေကျွန်တော်အများကြီးရှိတယ်ပေါ့နော်အဲ့ဒီတဲမှာမှနှလုံးနှလုံးကိုကျွန်တော်တို့ကတွဲတွဲပေးလိုက်ပေါ့နော်ဒီနှလုံးတွဲဖြစ်မယ်ကျွန်တော်နောက်ထပ်ဒီနှလုံးတွဲဖြစ်မယ်ဒီနှလုံးတွဲဖြစ်မယ်ပေါ့နော်ကျွန်တော်တို့ကအယောင်နဲ့ပြထားတာတချို့ဆိုရင်နှလုံးကိုနည်းနည်းခွာပြီးတော့ရေးတာမျိုးရှိတယ်ပေါ့နော်ဒါဆက်တိုက်သွားနေမယ်ကျွန်တော်တို့ကတဒမ3လုံးရှာချင်တာဖြစ်တဲ့အတွက်ကြောင့်မလို့ကိန်းစုံတွေ3လုံးရှိလို့ရှင်ရတယ်ပေါ့နော်ကဲဒါဆိုရင်ရှာကြည့်ကြည့်အောင်ပထမဆုံးအနေနဲ့ကဲဟုတ်ပြီကျွန်တော်ပထမဆုံးအနေနဲ့စဉ်းစားရမှာဒီရဲ့နံပါတ်1ဆိုတဲ့နေရာကိုဝင်ဖို့ပေါ့နော်ဒါလည်းကိန်းစုံတွေတစ်လုံးပဲပေါ့နော်ဒီကတော့တစ်လုံးတီးတန်းရှိနေတဲ့ဂိမ်းမျိုးဆိုတော့ဒီကောင်စားဖို့ဆိုရင်ကျွန်တော်တို့ကတစ်တလီတူညီတဲ့ဂိမ်းတစ်လုံးနဲ့ဝင်လိုက်လို့ရှိရင်တစ်ပဲရမယ်ပေါ့နော်အဲဒီမှာဝင်တဲ့ဂိမ်းနှလုံးကအတူတူပဲဖြစ်ရမယ်ပေါ့နော်နက်နက်လီဆို4ဖြစ်သွားဆိုတော့ကျော်သွားပြီပေါ့နော်အဲဒါဆိုတော့နှုတ်လိုက်ရင်တစ်ပဲချင်တယ်ဒီမှာကိန်းစုံတွေနှလုံးကိုကျွန်တော်တို့ချဖို့လိုတယ်ပေါ့နော်ဒီနှလုံးလုံးအောက်ကိုချလို့ရှိရင်အောင်စင်လာပြီပေါ့နော်နှလုံး။ကဲဒီမှာအရေးကြီးဆုံးအချက်ကဒုတိယတစ်ခေါက်စားလို့ရှိရင်ပထမကျွန်တော်တို့စားထားတဲ့ရလက်ကိုနှဆလုပ်ပေးရတယ်ပေါ့နော်။အဲ့ဒီကောင်လေးကသူ့ရဲ့ထူးခြားချက်ပဲဖြစ်ပါတယ်။အဲ့ဒါဆိုတော့ဒီမှာထူးခြားချက်နှစ်လုပ်လိုက်တဲ့အချိန်မှာအဲနှစ်ရတယ်ပေါ့နော်။တင်းနယ်လီနှစ်ဆိုတော့ဒီမှာဘာဖြစ်မလဲဆိုတော့ကျွန်တော်နောက်ထပ်တစ်ဆင့်နေမှာဒီတေးနေရာမှာဝင်တဲ့နံပါတ်နဲ့ဒီတေးနေရာမှာဝင်တဲ့နံပါတ်ကအတူတူပဲဖြစ်ရမယ်ဆိုတဲ့ user လေးပေါ့နော်။အဲ့ဒါဆိုရင်ကျွန်တော်တဒမတော့တဒမပဲ။ဒီနေရာမှာကျွန်တော်တို့ကဘာဝင်လို့ရလဲဆိုရင်22မှာကျွန်တော်တူတက်ဂိမ်းပဲဆိုတော့တလီဝင်လို့ရတယ်ပေါ့နော်တက်ဝင်လို့ရတယ်နစ်နစ်ဝင်လို့ရတယ်နစ်နစ်ဆိုရင်ကျွန်တော်ဘယ်လောက်ရလဲဆိုတော့44ပေါ့နော်ဒါနဲနေတယ်ကျွန်တော်ကစားရမှာတရားဖြစ်တဲ့အတွက်ကျွန်တော်နဲနေတယ်အဲ့ဒါဆိုစဉ်းစားလိုက်တဲ့အခါမှာကျွန်တော်တို့23 3လီလဲဝင်လို့ရတယ်ဒါဆို33လီ9 3လီ6ဆိုတော့နဲနေတယ်ပေါ့နော်အဲ့ဒါဆိုတော့24လီအဲ့ဆိုရင် 92 မှာ600လဲမယ်အဲ့ဒါလဲ96ဆိုတရားဆိုတော့မစိုးဘူးပေါ့နော်ဒီကောင်လေးကမစိုးဆိုတော့ကျွန်တော်တို့နောက်ထပ်များနိုင်တဲ့လောက်များစားပေးရမစိုး9ကိုစဉ်းစားတဲ့အခါ125ဖြစ်သွားပြီဒါဆိုကြော်သွားပြီအဲ့ဒါကြောင့်ကျွန်တော်တို့ရွေးရမယ့်နံပါတ်က4ဖြစ်မယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ဒီမှာ4လာထက်ဒီမှာ4ဒီမှာ4ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့စားလိုက်တဲ့ရတဲ့နံပါတ်က92မှာ600လေးမယ်နှုတ်လိုက်တဲ့အချိန်ကျရင်96ဆို4ရမှာပေါ့နော်โอเคဒီနေရာမှာလည်းပဲဒီနောက်ထပ်တွဲကိုထပ်ချပါเนาะနောက်ထပ်တနေရာလိုချင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာအတွက်ကိုကျွန်တော်တုံညာနှလုံးထပ်ပြီးတော့มาချပြီးတော့มาအဲထုံးစံတိုင်းပဲကျွန်တော်တို့နောက်ထပ်တစ်ဆင့်ကြာရင်နောက်ထပ်တစ်ဆင့်ရှာမယ်ဆိုရင်ဒီပေါ်ရတဲ့အဖြေကိုနင်းနဲ့ထပ်ပြီးတော့မြောက်ဖို့လိုတာပေါ့နော်နင်းနဲ့မြောက်လိုက်တဲ့အချိန်ကျ14ပေါ့နော်ဒီမှာနှလုံးရှိတယ်ဆိုတော့14ကိုမြောက်လိုက်တော့22မှ800ပါပေါ့နော်22မှ800ကဲဒီမှာလည်းပဲကျွန်တော်ဒီမှာဝင်တဲ့နံပါတ်နဲ့ဒီမှာဝင်တဲ့နံပါတ်တခုအတူတူပဲဖြစ်ရမယ်ကျွန်တော်ဒီမှာဆိုရင်တစ်ဝင်လိမ့်မယ်ပေါ့နော်တစ်ဝင်လိမ့်မယ်နှစ်ဆိုရင်ကျွန်တော်400ကျော်မှဖြစ်တဲ့အတွက်ကြောင့်တစ်ပဲဝင်လိမ့်မယ်ပေါ့နော်အဲကျွန်တော်တူတဲ့နံပါတ်တစ်ခုဆိုရင်ဒီမှာတစ်ပဲဝင်မယ်တစ်တလီဆိုတော့200 282မှာတစ်ပေါ့နော်ကဲနှုတ်လိုက်လို့ရှိရင်ဘယ်လိုရမလဲဆိုတော့တစ်ဆိုတော့9တစ်အဲဒီမှာပဲကျွန်တော်နောက်ထပ်တနည်းအတွက်ရှာခြင်းနဲ့ပေါ့နော်ကျွန်တော်ဒီနေရာအတွက်ထပ်ရှာခြင်းနေလို့ရှိရင်ထပ်ပြီးတော့မှမြောက်ပြီးတော့မှဝင်ရမယ့်နံပါတ်တခုစဉ်းစားပါဘောနော်ကဲအဲ့တနေရာအတွက်နည်းနည်းရှက်ထက်ရှာကြည့်အောင်တုံညာနှလုံးထပ်ပြီးတော့မှချကြည့်ကြည့်အောင်ဘောနော်တုံညာနှလုံးချလိုက်လို့ရှင်နောက်တဲ့ process အရာ2ကိုကျွန်တော်တို့နည်းနည်းမြောက်ပါဘောနော်ကျွန်တော်ဒီအပေါ်နေပဲသွားလိုက်တော့နည်းနည်းမြောက်လို့ရတဲ့ကဏ္ဍကိုဒီမှာထည့်ဆိုတော့တစ်လေးတစ်ကိုနည်းနည်းမြောက်တော့2ဘောနော်ဒီမှာဝင်ရတဲ့နံပါတ်တခုနဲ့ဒီမှာဝင်တဲ့နံပါတ်တခုအတူတူပဲဖြစ်ရမယ်ဘောနော်ဒီနံပါတ်နဲ့ဒီနံပါတ်ဒီမှာဆိုကျွန်တော်ဘယ်လောက်ဝင်မလဲဆိုတော့အဲ9ဆိုများပါတယ်3ဆိုလည်းနည်းနေတယ်ဆို4ဝင်ပါကျွန်တော်4ဝင်လိမ့်မယ်နော်4ဝင်လို့ရှင်လို့ရနေလိမ့်မယ်ဒါနှုတ်လိုက်လို့ရှင်ကျွန်တော်ကနန်းတစ်ခုထပ်ပြီးတော့มาထွက်လာမှာပေါ့နော်အောင်မယ်ကျွန်တော်6 3ည4ပေါ့နော်ဒီမှာထပ်ရှာခြင်းလို့ရှင်ကျွန်တော်ကထပ်ပြီးတော့มาချလို့ရရတယ်3ည2လုံးထပ်ပြီးတော့มาချလို့ရရတယ်ကျွန်တော်တို့မှာတဒမ3နေရာပဲဆိုတဲ့အတွက်ကြောင့်မလို့3လုံးရှာလို့ရှင်အဆင်ပြေတယ်အဲတဒမ3နေရာရှာခြင်းလို့ရှာမှန်းတိုင်းတော့4ခုရှာမှာပေါ့နော်4ခုရှာပဲရှိလို့တက်တော့မှာဒါမှတဒမ2နေရာပဲလိုချင်နေဆိုရင်3လုံးရှာရင်အဆင်ပြေတယ်တော်တော်များများလည်းကျွန်တော်3လုံးပဲရှာကြတာဖြစ်ပါတယ်ဒါစတိုက်ရှာပါရင် तू ကprocess ကအရန်ရှည်သွားတဲ့ရှည်လေးလေးကဏ္ဍတွေကများလာလေးလေးဖြစ်မှာပေါ့နော်အဲဒါဆိုရင်ကျွန်တော်တို့ square root of 2ဆိုရင်အဖြေက 1.414 အဲဒီမှာစတိုက်ရှိနေမှာဖြစ်ပါတယ်ကဲဒီက calculator ထဲမှာ check ကြည့်လို့ရှင်လည်းပဲအဲ့လိုအဖြေထွက်လာမှာဖြစ်ပါတယ် square root of 2ကိုကျွန်တော်တို့ရိုက်လိုက်လို့ရှင်ဒီ gain ကအဆုံးလည်းမရှိဘူးကျွန်တော်ပြန်လည်းမထက်ဘူးတဒမ
အချို့အဆုံးလည်းမရှိဘူးပြန်လည်းမထပ်ဘူးပေါ့နော်ဒီဟာမျိုးကို irrational gain လို့ကျွန်တော်တို့သတ်မှတ်တာဖြစ်ပါတယ် 1.41423 ဆက်တိုက်သွားမှာပေါ့နော်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်ကြိုက်တဲ့ gain ကိုလာခဲ့ square root တင်ချင်လို့ရှင်ဒီလိုပုံစံနဲ့ရှာလို့ရပါတယ်